မင်္ဂလာပါကျွန်တော်ကအင်မြတ်တော်ကောင်ကနောင်ရောက်ပါအခုကျွန်တော်လက်ထက်မှာရောက်ရှိနေတဲ့ဖုန်းကတော့ Huawei Nova 3E smartphone ဖြစ်ပါတယ် Huawei ကယခုနှစ်မှာ smartphone အမြောက်အများကိုကြေညာခဲ့ပါတယ် Huawei Nova 3E smartphone ကဆိုရင် Huawei ရဲ့နောက်ဆုံးထွက် P20 ဖုန်းရဲ့ဒီဇိုင်းကိုအခြေခံပြီးတော့ထုတ်လုပ်ထားတဲ့ဖုန်းတစ်လုံးပဲဖြစ်ပါတယ် Huawei Nova 3E ဖုန်းမှာဘယ်လိုဒီဇိုင်းတွေရှိပြီးတော့ဘယ်လိုအကြောင်းအရာတွေပါလဲဆိုတာကိုကျွန်တော်နဲ့အတူတူကြည့်လိုက်ကြရအောင်ကျွန်တော်လက်ထက်ကိုရောက်ရှိနေတဲ့ Huawei Nova 3 smartphone ကတော့ Sakura Pink color ပဲဖြစ်ပါတယ်ဒီပန်းရောင် version အပြင်ကိုပဲကျွန်တော်တို့အနက်ရောင်နဲ့အပြင်ရောင်ဆိုပြီးတော့ထပ်မံရွေးချယ်နိုင်ပါသေးတယ်ဒါပေမဲ့ဒီပန်းရောင် version ကတော့အမျိုးသမီးပြိသက်တွေတော်တော်စိတ်ဝင်စားမယ်လို့ကျွန်တော်ထင်ပါတယ်ဒီဖုန်းရဲ့နောက်ကျောမျက်နှာပြင်ကမှန်သုံးထားတာကြောင့်ပို့ပြီးတော့ဒီဇိုင်းအလှပနေပါတယ်ဒီဖုန်းရဲ့မျက်နှာပြင်ကို Note ဒီဇိုင်းသုံးထားတာကြောင့် Screen to Body Ratio က 80.5 ရာခိုင်နှုန်းထိကျန်နေပါတယ်ဖုန်းရဲ့နောက်ကျောဘက်မှာ Fingerprint Sensor ကိုထည့်ထားပါတယ်ဖုန်းရဲ့အောက်ခြေ shape အောက်ခြေမှာတော့ Huawei logo တစ်စိတ်ကိုထည့်ထားတာကျွန်တော်တို့တွေ့ရပါတယ်။ Huawei Nova 3 smartphone ကမနေ့က Huawei ကထုတ်လုပ်ထားတဲ့ Huawei Nova 2i ဖုန်းနဲ့ဒီဇိုင်းပိုင်းတော်တော်များများတော့ပြောင်းလဲသွားတယ်။ဒါပေမဲ့ Huawei Nova 2i မှာတုံးထားတဲ့ခြေဆက်ဖြစ်တဲ့ Kirin 659ကိုပဲတုံးထားတာတွေ့ရတယ်။ RAM လည်း 4GB ပဲ Internal Storage ကလည်း 64GB ပဲပါဝင်လာပါတယ်။ဒါပေမဲ့ Micro SD card ကတော့ 256GB အထိအောင်တိုးမြင့်နိုင်ပါသေးတယ်။ Huawei Nova 2i smartphone နဲ့မတူညီတာကတော့ Huawei Nova 3e ကType-C USB Type ပါလာတယ်။ဒါအပြင် Fast Charging စနစ်လည်းပါဝင်လာပါတယ်။ Huawei Nova 3 smartphone အဆိုရင် Android Oreo အခြေခံ EMUI 8.0 ကိုအသုံးပြုထားပါတယ်။ဒီ EMUI 8.0 ကိုအသုံးပြုထားတာကြောင့်ကျွန်တော်တို့ Screen Show လို့ Split Screen လို့အသုံးပြုတဲ့အချိန်မှာပိုပြီးအဆင်ပြေနေရအောင်ကျွန်တော်တို့တွေ့ရပါတယ်။ဒါအပြင်လက်ရှိ smartphone ဈေးကွက်ထဲမှာရေးပါနေတဲ့ Face Unlock စနစ်လည်းပါဝင်လာပါတယ်။ဒီ Face Unlock စနစ်ကအလင်းရောင်အားကောင်းတဲ့အချိန်မှာတော့တော်တော်အသုံးပြုရတာအဆင်ပြေနေပါတယ်။Huawei Nova 3 မှာစိတ်ဝင်စားဆုံးအပိုင်းကတော့ကင်မရာပဲဖြစ်ပါတယ် Nova City တော်တော်များများကိုကင်မရာပိုင်းကောင်းမွန်အောင်လုပ်ဆောင်လာတာတွေ့ရပါတယ် Huawei Nova 3 ရဲ့နောက်ကျောဘက်ကင်မရာကတော့ 16MP နဲ့ 2MP ရှိပါတယ်အလင်းရောင်အားကောင်းနေတဲ့အချိန်မှာဓာတ်ပုံရိုက်ရင်တော့အရန်ကောင်းမွန်နေပြီးတော့အလင်းရောင်အားနေတဲ့အချိန်မှာရိုက်ရင်တော့ကျွန်တော်အနည်းငယ် Nice ထနေအောင်ကျွန်တော်တွေ့ရပါတယ် Huawei Nova 3 ရဲ့ရှေ့ကင်မရာကတော့ 16MP ပေါင်းဝင်ပါတယ်ဒီ selfie camera မှာ selfie portrait မှုလည်းရိုက်ကူးနိုင်ပါတယ်။ဗီဒီယိုရိုက်ကူးတဲ့အခါမှာလည်း 1080p အထိအောင်ရိုက်ကူးနိုင်တာကိုကျွန်တော်တို့တွေ့ရပါတယ်။ Huawei Nova 3e ရဲ့ battery က 3000mAh ပါဝင်ပါတယ်။ဒါ့အပြင်မနေ့ကထွက်ရှိထားတဲ့ Huawei Nova 2i smartphone ကတော့ဒီ Huawei Nova 3e smartphone ထက်ပိုပြီးတော့ battery များပြားနေတာကိုကျွန်တော်တို့တွေ့ရပါတယ်။Huawei Nova 3 smartphone ကိုခြုံငုံသုံးသပ်ရမယ်ဆိုရင်တော့ Huawei Nova 3 ရာဒီဇိုင်းပိုင်းကင်မရာပိုင်းကတော့အလယ်လက်တန်းစားဖုန်းတစ်လုံးအတွက်တော့ကျေနပ်စရာပါ။ Kirin 659 chipset ကလည်း performance ကောင်းမွန်တဲ့ chipset တစ်ခုဖြစ်ပါတယ်။RAM 4GB ကိုအသုံးပြုထားတာကြောင့်ဘယ်ကိန်းကိုမဆိုညံ့ညောစွာဆော့နိုင်ပါတယ်ဖုန်းကအရင်ကြီးလည်းမပူပါဘူးသူတို့ကတော့လက်ရှိဈေးကွက်မှာမြန်မာကျပ်ငွေ 33,900 ကျပ်နဲ့ရောင်းချနေပါတယ်ကျွန်တော်အနေနဲ့ Huawei Nova 3 ဖုန်းကိုခြုံငုံသုံးသပ်ရမယ်ဆိုရင်တော့ Huawei ကမနေ့ကထွက်ရှိထားတဲ့ Huawei Nova 2i ဖုန်းထက်ဒီဇိုင်းပိုင်းပြောင်းလဲတာကလွင့်ရင်ကျန်တာကြီးကြီးမားပြောင်းလဲတာကိုကျွန်တော်တို့မတွေ့ရပါဘူးကျေးဇူးတင်ပါတယ်ခင်ဗျာ